မင်္ဂလာပါဒီနေ့တော့2019ခုနှစ်အေပြီလနှစ်သက်ကူအထူးတုတ်ဖြစ်ရမှန်ဆုံးတော့မကစင်တဲ့မှာကျွန်တော်ရေးခဲ့တဲ့ကဗျာလေးတစ်ပုဒ်ကိုရွတ်ဆိုပြခြင်းပါတယ်ကဗျာလေးရဲ့နာမည်ကအလင်းတဲ့ကအမောင်းတဲ့ကျွန်တော်တို့ဟာအလင်းရောင်အောက်ရောက်တာနဲ့ကဗျာရင်နဲ့မြင်သိမှုဖြစ်ပါတယ်အဲ့ဒီမြင်သိမှုဟာ သူပဲငါပဲပုဂ္ဂိုလ်ပဲတတဝါပဲဆိုတဲ့ဒိဋ္ဌိအမြင်ပါယုံနံဓမ္မသင်္ခါရတို့ရဲ့အနိစ္စမမြဲခြင်းသဘောကိုမမြင်ကြပါဘူးအဲ့ဒီလိုယုံနံရဲ့မမြဲခြင်းသဘောကိုမမြင်ပဲသူပဲငါပဲဆိုပြီးပုဂ္ဂိုလ်တတဝါကိုမြင်နေခြင်းဟာအလင်းထဲမှာနေပြီး အမြင်မှောင်မိုက်နေခြင်းပါပဲဒီသဘောတရားတွေကိုကျင့်တော်ကအခုကဗျာလေးထဲမှာရေးဖွဲ့ထားပါတယ်ကဗျာလေးရဲ့နာမည်ကအလင်းထဲကအမောင်းတဲ့အလင်းထဲကအမောင်းအလင်းရောင်အောက်သူငါရောက်ငါဟာလူတယောက်မြင်သိကြတာကြားမပါပုဂ္ဂိုလ်တတော်ဟာ ယောဟာငါပဲသူငါဆွဲအစင်ငါကောင်းမြဲမမြဲအနိစ္စယုတ်ဓမ္မသူငါမတိကြယုံနာအတွဲငါကောင်းတဲ့အလင်းမှောင်လျက်ပဲနာမျိုးဝင်စိတ်ပညာကြီးစုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကဗျာစာပေတွေကို ใจนิดတ်တယ်ဆိုရင် like and share လေးပြုလုပ်ပေးကြပို့တိုက်တွန်းကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်